Alumni mingla ba. UK Mastery ye Facebook ne YouTube channel ga ni chu su ba de. Di kne ga raw pou man tin sat pe ni de. Naw so ya aksa thadin ni ko tin sat pe bo a chain chao la ba bi. Sine ne ga gaza ke de community dai lu kho de 2020-2021 ya di England Premier League ye ya di apwet pwae sin ma raw FA Cup champion Arsenal tin ga lat shi Premier League champion Liverpool ko penalty song phyat ma 9-2 champion phit ka ba de. တစ်ဖက်တကိုးစီသေးကြပြီးတော့မှမိနစ်90ပြည့်သွားပြီးတဲ့အချိန်မှာပနတီအဆုံးဖြတ်ရောက်မှလီဗာပူးကိုအာဆင်နယ်နိုင်ခဲ့တာပါလီဗာပူးဘက်တော့လူငယ်ကစားမလေးဘရစ်စတာရဲ့ပနတီကန်သွင်းမှုကတိုင်ထိပ်သွားခဲ့ပြီးမှအာဆင်နယ်သင်းကဘာမီယန်ကပဲအနိုင်ပနတီကိုသွင်းပြီးချန်ပီယံဖြစ်ခဲ့တာပါသူတို့အတွက်တော့ကွန်မြူနီတိုင်းမှာ16ကြိမ်ရခဲ့တာပါ2014-2015-2019 FA Cup champion ဖြစ်ပြီးတိုင်းမှာ community တိုင်းကိုပါဇက်တိုက်ရခဲ့တဲ့အသင်းဖြစ်မှတ်တမ်းဝင်လာပါတယ်။ Liverpool ဘက်တော့2006ခုနှစ်မှာ Chelsea ကို 9-2 community တိုင်းနောက်ဆုံးရခဲ့ပြီးနောက်ပိုင်း14နှစ်ကြာထိဒီပြိုင်ပွဲမှာရှုံးခဲ့သလိုဘူးမဆွဲသေးလို့နောက်ဆုံးနှစ်နှစ်ဇက်တိုက် penalty အဆုံးဖြတ်မှာပဲရှုံးပြီးဒုတိယပဲရခဲ့တာပါ။အဲ့ဒီဘက်မှာတော့ Arsenal ရဲ့လူငယ်ကစားမလေး Ainsley Maitland-Niles က Man of the Match နဲ့အကောင်းဆုံးဆုရခဲ့ပါတယ်။23နှစ်အရွယ်ရှိတဲ့ England ကစားသမားအတွက် Arsenal ရဲ့ခံစစ်ပိုင်းမှာ performance ကောင်းကောင်းနဲ့ကစားနိုင်ခဲ့တာပါ။ဒါကြောင့်အဲ့ဒီဘက်အပြီးမှာပဲ England Lewis အသင်းရဲ့နီပြာ Gareth Southgate ကဒီ Maitland-Niles ကိုသူ့ရဲ့ England Lewis အသင်းမှာရွေးချယ်လိုက်ပါတယ်။ Ainsley Maitland-Niles နဲ့အတူ Wolverhampton အသင်းအသင်းကောင်းဆောင်ခိုနာခိုတီလည်းရွေးခံခဲ့တာပါဆိုတော့သူတို့နှစ်ယောက်အတွက်တော့အင်္ဂလန်လည်းရွေးစင်မှာပထမဆုံးအဖြစ်ရွေးချယ်ခံရတာပါဒီဘက်မှာအာဆင်နယ်အတွက်အဖွင့်ကိုသွင်းခဲ့သလိုခြေစွမ်းပြပြီးအနိုင်ပနတီဂိုးပါသွင်းပေးခဲ့တဲ့အဘမီယန်ကတော့ဝင်းဘလေးကွင်းမှာနောက်ဆုံး၃ဘွဲ့မှာ၅ဂိုးသွင်းနိုင်ခဲ့တာပါဒါဟာအာဆင်နယ်အသင်းရကစားမတွေထဲမှာအလက်စစ်ဆန်းချက်၅ဂိုးသွင်းထားတဲ့စံချိန်နဲ့တူညီသွားခဲ့ပါတယ်။ဒါအပြင်အာဆင်နယ်အသင်းအတွက်လည်းဒီဝင်းဘလေးကွင်းမှာရလက်ကောင်းတွေကိုစပ်ပြီးပိုင်ဆိုင်ထားလို့အဘမီယန်အတွက်လည်းပွဲပေါင်း130ပေါ်အာဆင်နယ်အတွက်ကစားတာမှာ82ဂိုးထိသွင်းခဲ့ပြီးဒီ29ရက်အတွင်းမှာပဲနောက်ထပ်ဆူဖလာတစ်လုံးကိုသူကင်မြောက်ခွင့်ရရှိခဲ့တာလည်းဖြစ်ပါတယ်။ Chelsea အမျိုးသမီးအသင်းက Manchester City အမျိုးသမီးအသင်းကို9လို့community တိုင်းလူပွဲမှာအမျိုးသမီးပြိုင်ပွဲရဲ့ချန်ပီယံဖြစ်ခဲ့ပါတယ်။ Chelsea ဟာပြီးခဲ့တဲ့နှစ်ကရမှတ်ပြင်းပြတွက်မှုမှာအများဆုံးရခဲ့ပြီးတော့ Premier League Champion အဖြစ်သတ်မှတ်ခံထားရတာပါ။ WSL လို့ခေါ်တဲ့အမျိုးသမီး Professional Football League ရဲ့ Champion ပါ။ဒါတော့ပြီးခဲ့တဲ့နှစ်ကဒုတိယရတဲ့ Manchester City နဲ့ Manchester City က FA Cup လည်း Champion ဖြစ်တာတော့သူတို့နှစ်သင်းတွေ့တဲ့အခါမှာ2-9ကိုမရှိနိုင်လို့ဒီ Premier League Champion ဖြစ်တဲ့ Chelsea က Community တိုင်းမှာပါ Champion ဖြစ်ခဲ့တာပါ။ဒါကအပြောင်းအလဲသတင်းတွေဘက်ကိုကြည့်ရရင်တော့ Juventus အသင်းက Everton အသင်းရဲ့သူတို့ရဲ့ကစားသမား Howe White King ကိုပြန်ခေါ်ဖို့နှိစက်နေပါပြီ။နှစ်ဖက်အသင်းကြားမှာဆွေးနွေးမှုပြုလုပ်နေတဲ့ပြောင်းရွှေ့ကြီးထက်200သည်အငှားနဲ့ခေါ်မှာပါ။တကယ်လို့အ200သည်အငှားနဲ့ခေါ်ပြီးရင်တော့ Juventus ကသူ့ကိုအပိသက်ခေါ်ယူနိုင်မဲ့သဘောတူညီမှုကိုပါထည့်သွင်းထားဖို့လုပ်နေတာပါ။ဒီချိန်ထဲမှာ Juventus အသင်းဟာပြုပြင်ပြောင်းလဲမှုတွေပြုလုပ်ဖို့လုပ်နေတဲ့အချိန်သူတို့ရဲ့ကစားသမား3ယောက်ကိုကံလမ်းမှုတွေရှိရင်လက်ခံသွားမယ်လို့ပြောထားပါတယ်။အဲ့ကစားသမားတွေကတော့ထူးထူးခြားခြားပြဒီနောက်ခံလူဒီလစ်ရဲ့ဘန်တန်ကော်ရဲ့ပြီးတော့မှဒီမီရဲဆိုတဲ့ခံစစ်မှု၃ယောက်ပါဒီဒီလစ်ကဘာကြောင့်လဲမသိဘူးနီးပြအန်အန်ဒရီပီယာလိုကတိတ်မကြိုက်တဲ့ပုံရတယ်ဗျ။ဒါပေမဲ့အခုလောလောဆယ်မှာဂျူဗန်တက်စ်ကအဲ့ဒီ၃ယောက်သာကံလမ်းမှုကိုသူတို့ချီကနေကံလမ်းလာခဲ့ရင်သူတို့ကရောင်းချဖို့စဉ်းစားသွားဖို့ပြင်ဆင်ထားတယ်ဆိုတဲ့အီတလီမီဒီယာတွေနဲ့ Sky Italia မှာဖော်ပြထားပါတယ်။တေးကြတာတော့အန်ဒရီပီယာလိုရဲ့အသင်းက Fresh နေနဲ့ပြန်လာမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အစောပိုင်းမှာရိုနယ်ဒိုအပါအဝင်မက်ဆီကိုပါခေါ်ဖို့လုပ်နေတဲ့ရိုနယ်ဒိုမက်ဆီအတွဲကိုသူတို့အသက်သွင်းဖို့ကြိုးပမ်းနေတယ်ဆိုပြီး report တွေအများကြီးမှာဖော်ပြထားပါတယ်။နောက်တစ်ခုကတော့အခုအက်တလက်တီကိုမက်ဒရစ်အသင်းကအာဆင်နယ်အသင်းရဲ့တိုက်စစ်မှုအလက်ဇန္ဒားလာကဇက်ကိုခေါ်ဖို့ကြိုးပမ်းနေခြင်းအဆင်မပြေခဲ့ရင်ဘာစလိုနာအသင်းကထွက်ခွာတော့မယ့်လူးယီဆွာရက်စ်ကိုခေါ်ဖို့လုပ်နေတယ်။ဆွာရက်စ်ကအခု33နှစ်ရှိပြီးကလပ်သင်းဘက်ကစာချုပ်ဖြတ်သိမ်းဖို့လုပ်တဲ့အချိန်မှာသူ့ကို IS တို့ Juventus တို့ကခေါ်ဖို့လုပ်တဲ့အချိန် Suarez ကိုခေါ်ဖို့လုပ်နေတယ်ဆိုတော့ Atletico Madrid ကအရင်တုန်းကလည်း Barcelona ရဲ့တိုက်စစ်မှု David Villa ကိုခေါ်ခဲ့မှုတဲ့အစဉ်လာကြောင်း Luis Suarez လည်းဒီ Diego Simeone ရဲ့အသင်းမှာတွေ့ကောင်းတွေ့နိုင်ပါတယ် Premier League ဘက်ကိုကြည့်ရင်ဂိုးသမားရှာပုံတော်ဖွင့်နေတဲ့ Chelsea အသင်းကဂိုးသမား Kepa Arrizabalaga ရဲ့နေရာမှာလဲဖို့အတွက်သူတို့ရှာနေတဲ့အခုလောလောဆယ်မှာဒီပြင်သစ်ကလပ် Rans အသင်းရဲ့ဂိုးသမား Eduardo Mendy ကိုယူရို20နဲ့ကမ်းလှမ်းခဲ့တယ်ဆိုပြီးပြင်သစ်မီဒီယာတွေနဲ့ AAC တို့လက်ခိသတင်းစာတွေမှာဖော်ပြထားတယ်။အချိန်ထဲမှာ Chelsea ဟာသူတို့ရဲ့ဂိုးသမား Kepa Arrizabalaga နဲ့အလိုက်ပေးပြီးတော့ AC Milan အသင်းရဲ့နံပါတ်1ဂိုးသမား
Gianluigi Donnarumma ကိုကမ်းလှမ်းတယ်ဆိုပြီးဖော်ပြထားတယ်ဒါကတော့ Sky Italia နဲ့ IAN Reports တွေမှာဖော်ပြထားတာပါဆိုတော့တေးကြတဲ့ Chelsea ဘက်ကကပ်ပါရဲ့အနေမှာအစားထိုးတော့မယ်ဒီ Hagenzia ကိုခေါ်ထားပြီး Timo Werner ကိုခေါ်ထားပြီး Banchiwell ကိုခေါ်ထားပြီး Thiago Silva ရဲ့ Myla Sa ရဲ့၅ယောက်ခေါ်ထားပြီးဘက်က Kai Havertz လည်းတေးကြတော့ရှိတဲ့အချိန်မှာ Chelsea ဘက်ကဂိုးသမားဘက်ကိုလိုက်နေတာပါ Jan Oblak ကအရန်ဈေးကြီးတဲ့ကြောင့် Chelsea အနေနဲ့ cheaper option တစ်ခုကိုရှာဖွေတယ်ဆိုပြီးမီဒီယာတွေမှာဖော်ပြထားပါတယ်တစ်ဖက်မှာတော့ Chelsea ရဲ့တိုက်စင်မှုတစ် Timo Werner ကခြေစမ်းပွဲမှာကလပ်သင်းအတွက်ပထမဆုံးဂိုးသွင်းခဲ့ပါတယ် Brighton နဲ့တကူးစီတည်ကြတဲ့ပွဲမှာ Timo Werner ကအဖွင့်ပွဲမှာဂိုးသွင်းခဲ့တယ်ဒါပေမဲ့ Chelsea မှာသူခြေစွမ်းပြပြီးဒါမဲ့ရာသီမှာစိတ်ဝင်စားစရာတိုက်စင်မှုဖြစ်ရှိမှာပါဒါပေမဲ့ကန်ဆိုးစွာနဲ့ပဲအသစ်ခေါ်ထားတဲ့ Hagenz ရဲ့ဒဏ်ရာရခဲ့ပါတယ်ဒါပေမဲ့ဒဏ်ရာဘယ်လောက်ထိပြင်းထန်လဲအရင်မပြင်းထန်ဘူးလားဆိုတော့ Lampard ကတော့ထုတ်ပြန်ကြေညာထားခြင်းမရှိသေးပါဘူးနောက်တစ်ခုကတော့အခု Manchester United က Jadon Sancho ကိုမရတဲ့နောက်ပိုင်း Aston Villa ရဲ့ကွင်းလယ်ကစားမှာ Jack Grealish ကိုခေါ်ဖို့လုပ်နေတယ်ရာသီတလျှောက်လုံးခေါ်ဖို့ကြိုးပမ်းနေရင်ကသူ့ကိုပို့ပြီးတော့စိတ်ဝင်စားပြီးကြိုးပမ်းလာတယ်။အခု report တစ်ခုမှာအထူးသဖြင့် Daily Mail နဲ့ Daily Express report မှာ United ကကစားသမား2ယောက်အလိုက်ပေးပြီးခေါ်မယ်။တယောက်ကဂိုးသမား Romero နဲ့နောက်တစ်ယောက်ကတော့ Diego Dalot ဆိုပြီးပြောထားတယ်။ဒါကတစ်ခုပေါ့။နောက်ထပ် report မှာတော့ Manchester United ကဂိုးသမား Dean Henderson အပါဝင်နောက်ခံလူ Dalot ကိုလည်းအလိုက်ပေးပြီးတော့ကစားသမား2ယောက်နဲ့အလိုက်ပေးမယ်ဆို report တစ်ခုမှာတော့ဂိုးသမား2ယောက်ဒါပေမဲ့တယောက်ချင်းစီကကွဲသွားတယ်တခုမှ Romero နဲ့ Dalot နောက်တစ်ခုမှ Dalot နဲ့ Henderson ကို6နှစ်တက်တန်းတိုးပြီးတော့မှဒီ Aston Villa ကိုအငှားချမဲ့သဘောလားဒီလိုပုံစံမျိုးလားကျွန်တော်တို့နားမလည်ဘူးဒါပေမဲ့အခုလောလောဆယ်မှာတော့ Manchester United ကအဲ့ဒီကမ်းလှမ်းမှုတော့နှစ်ခုပြုတ်လွတ်ထားပြီးတော့ Grealish ကိုအရခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ British Media တွေမှာဖော်ပြထားတယ်နောက် Juventus ကတေချာပေါက်ရောင်းဖို့ပြင်ဆင်နေတဲ့ Douglas Costa ကို United ကမလျှော်သေးဘူးအရခေါ်ချင်နေတယ်ဒီ29နှစ်သားကို Juventus က Euro 30တတ်မှတ်ထားတယ်။ Manchester United ကခေါ်ချင်တယ်။ဒါပေမဲ့ခက်တာကရာမာက injury ခဏခဏဖြစ်တဲ့ခါမှာ United တွေနဲ့နည်းနည်းလေးစဉ်းစားကောင်းစဉ်းစားနိုင်ပေမဲ့ Juventus ကတော့အပြီးသက်ရောင်းချဖို့ကိုကြိုးပမ်းနေတယ်။ဆိုတော့နှစ်သင်းကြားမှာဆွေးနွေးမှုတွေလိုအပ်နေသေးပေမဲ့ Manchester United ဘက်ကတော့အခုလောလောဆယ်မှာခေါ်ဖို့အရကိုကြိုးပမ်းနေတာပါ။ Community တိုင်းမှာ Champion ဖြစ်လာတဲ့ Arsenal တင်းကသူတို့ရဲ့နောက်ခံလူ Rob Holding ကိုအငှားချဖို့လုပ်နေတယ်ယူကာဆယ်အသင်းကကမ်းလှမ်းလာတဲ့အတွက်ကြောင့် holding ကိုယူကာဆယ်ကိုအငှားချဖို့လှုပ်ထားတယ်။ဆိုတော့အာဆနယ်သင်းရဲ့ community တိုင်းလူပွဲမှာ Liverpool ရဲ့တိုက်စစ်ကိုကြက်ကြံကံဖျက်ထုတ်ခဲ့တဲ့သူ့ကိုယူကာဆယ်ကိုအငှားချမယ်။ဒါပေမဲ့ယူကာဆယ်ကအပြီးသက်ဝယ်ယူခွင့်မပါဘူး။ဒါကတကြောင်ပေါ့။နောက်တစ်ခုကအာဆနယ်သင်းပါပဲအဲ့ဒီဘက်မှာလက်စွမ်းပြပြီး Sadio Mane ရဲ့ဂိုးသွင်းမှုနှစ်ကြိမ်တိတိဖမ်းခဲ့တဲ့ save ဖြစ်ခဲ့တဲ့ဂိုးသမား Emi Martinez ကိုလည်းအာဆနယ်ကရောင်းဖို့လုပ်နေတယ်။ပေါင်တန်း20လောက်ရရင်ရောင်းချမယ်လို့ပြောထားတယ်။ဒါပေမဲ့သူ့ကိုခေါ်ချင်တဲ့ club တွေစိတ်ဝင်စားပေမဲ့အခုလောလောဆယ်မှာအာဆနယ်သင်းက community တိုင်းပွဲတုန်းကပြသခဲ့တဲ့ champion performance မျိုးဒီကစားမတွေရဲ့ performance တွေကိုသဘောကျတော့အဲ့ဒီဆုံးဖြတ်ချက်တွေကိုပြန်လည်စဉ်းစားဖို့ရှိနေတယ်ပြန်လည်စဉ်းစားနေတယ်ဆိုတဲ့အချက်ပါဆိုတော့ပီးသက်တွေကတော့ holding ကို keep ထားခြင်းနဲ့ Emi Martinez ကိုလည်း keep ထားခြင်းနဲ့ Martinez ကလည်းတကယ်ကိုအားကိုးရတဲ့အထူးဖြင့် 1v1 situation တွေမှာသူဟာတော်တော်ကိုအားကိုးရတဲ့ကိုယ်တော်မှတယောက်ပါဆိုတော့ Arsenal အသင်းဘက်က Mikel Arteta ကအဒူးကိုတောင်းဆိုထားပြီးတော့ဒီကစားမ2ယောက်ရဲ့နောက်ခံလို Ainsley Maitland-Niles ရဲ့ဒီ3ယောက်ကိုပြန်လည်စဉ်းစားသုံးသပ်ပြီးတော့အသင်းမှာဆက်ထားဖို့စဉ်းစားတယ်ဆိုပြီးပြောထားတယ်ဆိုတော့ဒါလက်ရှိအနေထားပါဆိုတော့ Arsenal ဘက်ကအခုလောလောဆယ်မှာဒီ Dani Ceballos ကိုခေါ်ဖို့ဘလောက်ထိနီးစပ်လဲမစည်းစပ်လဲမရှိပေမဲ့ Thomas Partey ကိုတော့သူတို့ chase လုပ်နေတော့ဖြစ်ပါတယ်ဒီကစားမရဲ့အပြောင်းအရွှေ့ကလည်းရန်ကိုကြာမြင့်နေပြီးတော့ဒူလောဖြစ်နေတာပါတခါ Netherlands Club ISK ကွင်းလေကစားမ Van de Beek ကတော့ကလပ်သင်းကထွက်တော့မယ် Barcelona အသင်းရဲ့ကမ်းလှမ်းမှုကိုစောင့်မြူနေတယ်ဆိုပြီးဖော်ပြထားတယ်23နှစ်ပဲရှိတဲ့သူကိုထိတ်တန်းကလပ်တွေအားလုံးလိုချင်တဲ့အချိန် Manchester United Real Madrid တို့ကလည်းစိတ်ဥစားတဲ့အချိန်မှာ Barcelona ရဲ့နီးပြတဲ့ Ronald Koeman က Netherlands ကစားမကိုခေါ်ခြင်းနဲ့ Barcelona ဘက်ကသာတကယ်ကမ်းလှမ်းရင် IS ကရောင်းချဖို့ရှိတယ်ဒါပေမဲ့ခက်တာကပြောင်းရွှေ့ကြီးက Euro 50နဲ့63တန်းကြာမှရှိတယ် Barcelona ဘက်ကပေးပါမလားဒါပေမဲ့ကစားမကိုတိုင်က Barcelona အသင်းရဲ့ကမ်းလှမ်းမှုကိုစောင့်မျှော်နေဆိုပြီးဖော်ပြထားတယ်နောက်တစ်ခုကတော့ Tottenham Hotspur ဘက်ကိုကြည့်ရင်သူတို့ရဲ့ကွင်းလေကစားမ Andon Billy ကို Inter Milan နဲ့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ပြောထားတယ်နှစ်ဖက်အသင်းကြားကဆွေးနွေးနေပြီးအန်တိုမီလီကိုအငှားချမှာလားဒါမှမဟုတ်အပြီးသက်ရောက်မှာလားနှစ်ဖက်မှာအင်တာမီလန်ရဲ့နီးပြအန်တိုနီယိုကွန်တေကတော့ပြစ်တစ်ကွင်းလေကစားမအန်တိုမီလီကိုနောက်ခံလူမီလန်ရှခရီးနီယာနဲ့အလဲထက်လုပ်ဖို့တောင်းဆိုထားတဲ့ Tottenham Hotspur ကတော့တကယ်လို့ရောင်းချဖို့ဆုံးဖြတ်ပြီးဆိုရင်တော့သူ့ကိုယူရို50လောက်လိုချင်တယ်သူတို့ပေးခဲ့ရတာ63တန်းသူက club ရဲ့ record breaking ကြီးနဲ့ပေးရပါမယ်စပါတဲ့မှာလုံးဝကိုအောင်မြင်မှုမရှိဘဲရုန်းကန်နေတဲ့အခါမှာမော်ရီညိုနေနဲ့ရောင်းချဖို့ပြင်ဆင်ထားတယ်နောက်တစ်ခုကတော့အခုစပါကပုံကိုယ်ဆိုင်ရာသဘောတူညီမှုလည်းရတယ်သဘောတူညီမှုပြောင်းရွှေ့ကြီးလည်းရထားတဲ့
Matt Doherty ကို Manchester United ကနောက်ကျ big loan နဲ့တခုနဲ့ခေါ်လို့ဘုလောက်ထားတယ် United က Tottenham Hotspur က15တန်းနဲ့ Wolverhampton ရဲ့နောက်ခံလူ Doherty ကိုခေါ်ဖို့သဘောတူညီမှုရထားပေမဲ့ United က18တန်းထိပေးထားတယ် Spurs က2တန်းပို့ပြီးတော့ Wolves ကိုစိတ်ပြောင်းအောင်လုပ်ထားတယ် Jose Mourinho ကတော့ဒီပြောင်းရွှေ့မှာသူတို့အနေနဲ့ရသလောက်ဖြစ်သွားပြီးယုံကြည်မှုအပြည့်ရှိနေပေမဲ့နောက်ထပ်2တန်းပို့ပေးထားတဲ့ United ရဲ့ကံလန်းမှုနောက်လုခလာစာပူများပြီးကံလန်းထားတဲ့ Manchester United ရဲ့ offer ကိုဒီကစားမဘက်ကအပြောင်းလဲဖြစ်ကောင်းဖြစ်နိုင်တယ်အဲ့ကူလောလောဆယ်မှာတော့စပါဘက်ကတော့သူတို့ဘက်ကတေချာပေါက်ရမယ်ဆိုပြီးအပိုင်တွက်ထားတာပါ community တိုင်းမှာနှစ်နှစ်ဆက်ရှုံးသွားတဲ့ Liverpool ရဲ့နီးပြရာဂန်ကလော့ကဘာပြောလဲဆိုတော့ဒီနေ့ဘွားမှာသူတို့အသင်းအနေနဲ့ခြေစွမ်းပိုင်းရ performance ရသူတို့ပြောကြမှာရှိဘူးကစားပုံကောင်းနေဒါပေမဲ့တစ်ဖက်ကအသင်းကအဲ့လိုမျိုး defensive line ကိုကောင်းကောင်းပိတ်ဆို့ကစားတဲ့အခါမှာသူတို့အနေနဲ့အရန်ကိုခက်ခဲပါတယ်လို့ပြောခဲ့တယ်ဒါပေမဲ့တေချာတော့ယာတီသေးအတွက်သူတို့အသင်းက ready ဖြစ်နေပြီတရားသီလုံးခီးရှည်မှာသူတို့အသင်း ready ဖြစ်နေကြောင်းနဲ့ဒီရှုံးပွဲတွေးခဲ့ပေမဲ့သူတို့အသင်းရဲ့စိတ်တဲ့ပိုင်းဆိုင်ရာပြတ်ပြားသွားမှာမဟုတ်ဘဲပြီးခဲ့တဲ့ရာသီလိုအောင်မြင်မှုတွေရဖို့ယုံကြည်နေတော့ပဲလို့ပြောထားတယ်။ဒါအပြင်ကလော့ရဲ့အသင်းကကစားသမားတွေကိုသူ့အနေနဲ့ဘယ်လိုပုံစံမျိုးနဲ့အသုံးချမလဲဘယ်လိုပုံစံနဲ့ရှိမလဲဒီနေ့ရာသီမှာ rotate system တွေကိုပိုသုံးမယ်လို့သူပြောထားပါတယ်။နောက်တစ်ခုကတော့အခု Liverpool ကခေါ်ဖို့လုပ်နေတဲ့ Thiago Alcantara Bayern Munich ကခေါ်မလားမခေါ်ဘူးလားအချိန်ကြီးမင်းနေတာကို Jurgen Klopp က BT Sport နဲ့ Sky Sport တို့ကလုပ်တဲ့ interview မှာဗာပြောလဲဆိုတော့သူ့အနေနဲ့ဒီပြောင်းရွှေ့ကိုခေါ်ဖို့စိတ်ဝင်စားတာတော့မှန်တယ်ဒါပေမဲ့လက်ရှိမှာ D က close ကိုလုံးဝကိုမဖြစ်သေးဘူးလို့ပြောထားတယ်။ Club Team ကဖန်ငွေထုတ်ပေးမလားဒါမှမဟုတ် vinyl dan ကိုရောင်းချရမှာလားဆောပိုင်းတော့ကတော့ navigator ကိုရောင်းပြီးတော့မှဝင်ပါလားဆိုတော့အခုချိန်ကြီးရေရေရာရာမတည်သေးဘူး Thiago Alcantara ကိုအစောပိုင်းတော့ကပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရထားတယ်လို့ report တွေမှာဖော်ပြထားပေမဲ့ Jurgen Klopp ကိုယ်တိုင်ကတေချာမတည်သေးဘူးလက်ရှိနေထိုင်ရာသူကလက်ရှိသူ့ရဲ့အသင်းကိုပဲကျေနပ်အားရတယ်ဆိုတော့အကြောင်းကိုပဲသူပြောထားတယ်နောက်တစ်ခုကတော့ Manchester City ပေါ့ Manchester City ကမက်ဆီကိုခေါ်ဖို့လုပ်တာအလုံးသိပါတယ်ဆိုတော့မက်ဆီရဲ့အမိန့်မှဖြစ်သူနဲ့ Sergio Aguero ရဲ့ girlfriend ဖြစ်သူတစ်ယောက်ကအပြန်အလှန်ဖုန်းနဲ့ပြောပြီးတဲ့အခါမှာဒီအပြောင်းရွှေ့ဘလို့ဖြစ်လာနိုင်တဲ့အကြောင်းတွေကိုဆွေးနွေးနေတယ်ဆိုပြီး Spain media တွေမှာဖော်ပြထားတယ် Sergio Aguero ကိုယ်တိုင်ကရောသူ့မိန်းမကရောပြောထားတာမက်ဆီလာခဲ့ရင်ကျောင်းနံပါတ်10ကိုတရားပေါက်ပေးမယ်ဆိုတဲ့ဒီကောလာဟာလာတွေလည်းထွက်နေတယ်ဆိုတော့ Manchester City ဘက်ကဒီရခေါ်နိုင်မှုနဲ့ခုအချိန်ဟုန်မြင့်ကြိုးပမ်းနေတော့ပဲလက်တော်အနေထားရဆွေးနွေးမှုအတိုင်းအတာတွေကတော့အကြာကြီးဆောင်ရင်ဘာကြောင့်လဲဆိုတော့စံချိန်တင်တဲ့အပြောင်းရွှေ့တွေပြည်သက်စိတ်ဝင်စားတဲ့နမဲကြီးတွေရဲ့အပြောင်းရွှေ့တွေကထင်သလောက်မလွယ်ဘူးဆိုတော့အတိုင်းအတာတစ်ခုတည်းဆောင်ရဖို့ရှိပါတယ်ဘီယံမတွေ့နေနဲ့အခုလောလောဆယ်မှာဒန်နီဆဘိုင်ယော့စ်ကိုအငားချမှာလားအိုဒီကာကိုအငားပြန်ချမှာလားဆိုတဲ့အကြောင်းတွေကိုသူတို့မစင်စားသေးဘူးနောက်အိုထရီယိုဇိုလာဆိုတဲ့ဒီချာတေလေးပေါ့ပွဲဆယ်ပွဲပဲကံပြီးတော့ဖလားငားလို့ယူလာတဲ့အိုရီယိုဇိုလာဆိုတဲ့ဒီချာတေလေးကိုလည်းအငားထက်ချမှာလားဆိုတာဆုံးဖြတ်ချက်မချသေးဘူးဇီဒန်အနေနဲ့မကြခင်ဆုံးဖြတ်ချက်ချသွားမယ်လို့ဖော်ပြထားတယ်ဆိုတော့ရီယယ်မတွေ့ရဲ့အနေထားလဲဘလို့အခြေအနေရှိလဲကစားသမားတွေကိုထုတ်တာတော့တေချာပေါက်ထုတ်နေတယ်ဆိုတော့ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ကျွန်တော်တို့ရဲ့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေဒီအားလုံးကိုတောင်းဆိုပြီးတော့ဆက်လက်အားပေးကြပါလို့ပြောပါတယ်နောက်တစ်ခုကတော့FA Cup Community FA Community တိုင်းလူပွဲကိုချန်ပီယံဖြစ်သွားတယ်မီခဲအာထီတာနဲ့ဖီယာအမ်ရိတ်တို့အမ်ရိတ်ရဲ့ဖီယာအမ်ရိတ်အဘမီယန်တို့ရဲ့ကိုဂုဏ်ပြုပါတယ် Congratulation ပါဒါကတော့ဒီကနေ့ရဲ့နောက်ဆုံးရအားကစားအစီအစဉ်ကိုတင်ဆက်ပေးတာပါဗျအားလုံးကိုကျေးဇူးတင်ပါတယ်ဗျ